မဟုတ်ပါဘူးလူသားတွေဟာအိမ်မက်တွေကိုအကောင့်ထဲပေါ်ဖို့အတွက်ရှင်သန်လာကြတာပဲဖြစ်ပါတယ်ဝါသနာပါရယုံကြည်မှုတစ်ခုကိုစုံစမ်းမှုကတော့ရင်းရင်းနဲ့ဆုံးဖြတ်ချက်ဆွဲလုံးလုံးရိယာများစွာလိုအပ်မှာအသေးချပါပဲဒီလိုပင်ပန်းစည်းရမှုတွေကိုရှင်းနေပြီးမြန်မာနိုင်ငံမှာအင်္ဂလန်နိုင်ငံအထိစိုက်ကယ်နဲ့ကဘာလက်ခီးသွားခဲ့ကြတဲ့လူငယ်လူဦးYes, very good. 关闭门莫斯科脑壳偏要苗三角真出家鸟ဆက်ပြီးဆက်လို့ပါ OK OK this way ကိုစမေးကတော့မော်စကိုဂျင်းနဲ့ဖြစ်သွားပြီ မော်စကိုဒါဖြစ်သွားပြီ ဟုတ်တယ်တို့မိုးရွာတော့မှမလို့ကျွန်တော်မိုးကိုက်ထုံးနေပါတယ်ခင်ဗျရုရှားမှာကျွန်တော်ဖြစ်တဲ့ကာလတစ်ခုလုံးမိုးရီနဲ့အိတ်ကလည်းတော်တော်လေးကိုအဆင်မပြေဖြစ်လာပြီပေါ့နော်ဝစ်စားတွေတည့်ကျွန်တော်လဲစရာတော့မရှိတော့ဘူးအခုတည်းကအဆိုကြီးဆိုတော့အဲ့တော့ကျွန်တော်တွေကပုံးကိုပြောင်းတက်ဖို့ဆိုအောင်လဲကျွန်တော်ကဆုံးဖြတ်ထားပြီဆိုတော့ကျွန်တော်တွေအဲ့ဒီမှာပိုလန်ကိုကျွန်တော်ကဦးတည်ပြီးတော့တွားအောင်ပိုလန်နဲ့ရုရှားကြားထဲမှာဘီလာရုစ်ဆိုတဲ့နိုင်ငံတစ်နိုင်ငံလေးရှိနေတယ်ဆိုတာကိုကျွန်တော်တို့အဲ့အချိန်မှာကျွန်တော်တို့လည်းသတိထားမိတာအဲ့တော့ဖြစ်ရမယ်ဆိုတော့လည်းဖြစ်မယ်မတလို့မြန်မာရဲ့မြန်မာတူယူခေခီးစင်ဟာအခုဆိုရင်တော့အရှေ့ဥရောပနိုင်ငံများစီကိုရောက်ရှိလို့လာပါပြီ။ရုရှားကနေထွက်ခွာလာချိန်မှာတော့ဘီလာရုစ်နိုင်ငံကိုတွားရောက်ဖို့ဦးတည်မောင်းနေနေတာဖြစ်ပါတယ်။ဘီလာရုစ်နိုင်ငံကတော့အရှေ့ဥရောပမှာတည်ရှိတဲ့နိုင်ငံဖြစ်ပြီးအရှေ့မြောက်ဘက်မှာရုရှား၊တောင်ဘက်မှာယူကရိန်းအနောက်ဘက်မှာပိုလန်နဲ့အနောက်မြောက်ဘက်မှာလီသူရေးနီးယား၊လက်ဗီးယားတို့နဲ့နယ်နိမိတ်ချင်းထိစပ်တဲ့တည်ရှိနေပါတယ်။ဘီလာရုစ်နိုင်ငံရဲ့40% ကတစ်တောတွေဖြစ်တာမို့တစ်တောထူထပ်တဲ့နိုင်ငံလို့လည်းဆိုနိုင်ပါတယ်။ကျွန်တော်တို့တနေကိုထွက်လာတဲ့ကမိုးမိတာပေါ့နော်မိုးမိတယ်ဆိုတော့ကျွန်တော်ကိုစံအောင်အရန်အေးနေတယ်ကျွန်တော်တို့ရှီတော့ဖက်တွေပါရှီဆိုတော့ကျွန်တော်တို့ဖက်တွေချွတ်ထားရတယ်လုံနှမ်းထားပါတော့ဒါတော့ off the record ပါကျွန်တော်တို့လုံးဝဖျားမှာဆိုရတဲ့အတွက်ကျွန်တော်ဒီမှာဆေးလေးတော့တောက်လိုက်ရပါတယ်ဒီမှာ okay ဆေးနှစ်ခွက်နဲ့ပေါ့ကျွန်တော်ဒီပါစားလိုက်ပါဦးမယ်ဘီလာရုစ်ကိုကျွန်တော်တို့ဘော်ဒါပေါ့နော်ကျွန်တော်တို့ရောက်သွားတဲ့အချိန်မှာသူရဲစခန်းလေးတော့ရှိတာပေါ့နော်ဒါပေမဲ့ကြီးကြီးမားဘာမှ gate တွေပါမရှိဘူးတားထားတာမရှိဘူးအဲ့ဒါကျွန်တော်တို့လည်း welcome to Republic of Belarus ဆိုတဲ့ sign board လေးတွေ့အောင် sign board တွေကိုကျွန်တော်တို့ဓာတ်ပုံတွေဝင်ရိုက်သေးတယ်ဝင်ရိုက်ပြီးရတဲ့ဆက်သွားတော့ကျွန်တော်တို့အရှိနားလေးမှာ container နဲ့လုပ်ထားတဲ့ရုံးခန်းသဘောမျိုးလေးပေါ့နော် temporary office လေးတွေ3လုံးလောက်တွေ့ရပါတော့ immigration ထင်လို့ဝင်မေးကြည့်တာဒီကျွန်တော်ရုရှားဘက်ကဝင်လာပြီပါတယ်ဒီတော့ဒီမှာရက်ပြီးတော့ license တော့ license ဆက်လာတယ်တော့ immigration မရှိဘူးဗျဒီတိုင်းပဲဖြတ်ဝင်လို့ရတယ်အဲ့တော့ကျွန်တော်ကဝင်မေးကြည့်တော့ insurance ပေါ့နော် insurance ဆိုတော့ကားဝယ်တဲ့မျိုးမျိုးသူကားပဲသူဝယ်တာအဲ့ဒါသူပြောပြတယ်အဲ့တော့ကျွန်တော်ကဝယ်ရမှာမရလားဆိုတော့ကျွန်တော်မသိဘူးလေဟိုဖန်နေတွေပါဆက်ဆက်ယူစင်လာပြီးတော့ဆိုင်ငယ်နဲ့ပတ်သက်တဲ့ဟာယူစင်လာပြီးတော့ဝယ်လိုက်ပါမယ်မဟုတ်ရင်ခိုင်းရဲအသားချင်ကြရင် insurance ကပေါ့ဆိုရင်ကျွန်တော်အားလုံးပြောကြတယ်အခုဆိုတော့ကျွန်တော် insurance ပဲပြောပါပြီ Belarus တဲ့သူတို့ translator နဲ့မေးကြည့်တာ immigration ပြကြမလို့
ကျွန်တော်တို့က Mix ဆိုတဲ့ဒီသူတို့ရဲ့ capital ရှိရဲ့မြို့ပဲကိုကျွန်တော်တို့သွားတာအဲ့တော့လမ်းမှာပဲကျွန်တော်တို့ကဒီအဆင်ပြေတဲ့နေရာမှာပဲဒီတက်ခုံကန်လေးထုံမှာပဲကျွန်တော်တို့ကလက်ပစ္စည်းဝယ်ချပြီးကျွန်တော်တို့အဲ့ညတော့အမှပဲအိတ်လိုက်တယ် Good morning ပါဒီနေ့ကျွန်တော်ရုရှားနေမနေ့ညကဝင်လာတာဘယ်လာရုစ်ကိုရပါတယ်ဘယ်လာရုစ်မှာတပရမဇုံတက်ပါတက်ပဲနေဖြစ်မှာပါနော်ကျွန်တော်ဒီနေ့သူမျိုးတော့ဖြစ်တဲ့ main ဆိုကျွန်တော်သွားပါမယ်နည်းနည်းလာမစားဖို့စီသုံးချက်ရှိရလေးပဲပြီးတော့ကျွန်တော်ဒီည miss မှာအိပ်ပါမယ်အိပ်ပြီးရင်ကျွန်တော်ပိုလန်ကိုဆက်သွားမှာဖြစ်ပါတယ်ကိတ်ကတော့အကြိုင်းနဲ့ဝယ်ထားပြီးကျွန်တော်တို့လဲလိုက်ပြီးကျွန်တော်တို့ရှိနေထားတာဒီလိုဖြစ်နေပြီပစ္စည်းရောသွားပြီ camping ပစ္စည်းတွေတော့ကျွန်တော်ပြန်ပို့လိုက်ပါပြီ camping တော့လည်းအဆင်ပြေတော့လို့ပါ Okay ဘယ်လိုမှဘာရှိမလဲဆိုတော့ကြည့်ကြပါနော်ရုရှားကနေဘီလာရုစ်ကိုမိုင်ပေါင်း2949မိုင်ခန့်ကွာဝေးပါတယ်။ခီးရှည်ကြီးကိုမောင်းနေရမှာပဲဖြစ်ပါတယ်။တစ်ပင်ပေါများတဲ့နိုင်ငံဖြစ်လို့ရောက်တာနဲ့မိုးရွာသွန်းမှုကကြိုးစိုးလို့နေပါတယ်။ဘီလာရုစ်မှာတော့တရက်ပဲနာဖို့ဆုံးဖြတ်ထားကြပါတယ်။ဘီလာရုစ်ရဲ့မြို့တော်မင်းစ်ကိုရောက်ပါပြီ။မင်းစ်မြို့ရဲ့လှပမှုတွေကိုလိုက်လံလေ့လာကြရအောင်။အခုကျွန်တော်ဟိုတယ်တော့တွေ့ပါတယ်ခင်ဗျာဟိုတယ်တွေ့တယ်ဒါပေမဲ့ဟိုတယ်ကအခန်းမရှိဘူးလို့ဒါပေမဲ့ကျွန်တော်အင်တာနက်နဲ့ check ကြည့်ပါနော်ခဏခန်းရှိရလို့ပြောရဲဆိုတော့အင်တာနက်ရအောင်လိုက်လို့ Wi-Fi လည်းမရအောင် Wi-Fi လည်းသူကဒီက sync up ရှိရတူပဲ ဟိုလို့တော့ Wi-Fi ပို့တာအဲ့တော့တရက်တဲ့နေ့မှာတော့လေသုံးကောက်ရမယ်တော့ပြတက်ခုံလေးတစ်ခုရှာတော့တက်ခုံလေးတစ်ခုတင်းနေတဲ့ဟာလေးပေါ့နော်ကျွန်တော်တို့ရတယ်သူကတော့မျိုးနဲ့နည်းနည်းဝေးတာပေါ့ဖြစ်ရှင်တော့ Belarus မှာအဲ့တုန်းကအားစားပွဲတော်တစ်ခုရှိတယ်ဟုတ်တယ်အဲ့တော့ဒီတက်ခုံလေးပါတယ်ပေါ့နော်အများကြီးပြည့်နေကြတယ်တက်ခုံလေးကကိုဆန်းကချက်ကုံဝင်လာတင်တယ်အဲ့နေ့ကဟုတ်တယ် check in ဝင်တော့2009ကျွန်တော်ဗီဇာမေးရခါတိုင်းကျွန်တော်ဗီဇာမမေးဘူးပြီးတဲ့ရုရှားနေဘယ်လာရုစ်ဆိုဖြစ်လာတော့လည်းပုံမှန်ဒီလိုပဲဖြစ်လာတာနိုင်ငံကူးရလို့တော့မထင်ရဘူးခါတိုင်းဆိုကျွန်တော်က custom လို့လာဝကလို့ immigration office ဖြစ်ကိုဖြစ်ရအဲ့တော့ကျွန်တော်ဒီတိုင်းဖြစ်လာလိုက်တော့ဒုတိယမျိုးရောက်တဲ့အချိန်ကျတော့မေးတော့ကျွန်တော်ကမဟုတ်ဘူးဒီမှာရုရှားဗီဇာရှိရဆိုကျွန်တော်တို့သူတို့ဘာသာစကားနဲ့ဆက်ပြောဘာပြောနေမှမသိအဲ့တော့ကျွန်တော်လည်းဒီဗီဇာပဲကျွန်တော်ထပ်ပြနေတော့ခိုင်ကြတော့ okay ကွာတဲ့ရတယ်တဲ့တခန်းဆိုပြီးတော့အဲ့မှာ okay အောင်ကြဝင်ရပြီပစ္စည်းချပါ check in လို့ခါရအပေါ်ရောက်ပြီးတော့ပစ္စည်းချလို့မပြီးသေးဘူးအဲ့ချိန်မှာကျွန်တော်တကားလာခောက်တော့အောင်ကြဝင်တော့ဖွင့်တော့ကျွန်တော်တွေးလိုက်တာကကျွန်တော်နဲ့မိမတယောက်ပေါ့နော်ရက်နေကြတယ်သူကပတ်ဆိုင်ကဘက်စီပါထုတ်ပြပါတော့ထုတ်ပြပြီးတော့သူကပြောတော့ပြောတယ်ကျွန်တော်လည်းနားမလဲဘူးနောက်တော့ကျွန်တော်ဒီပိုင်းစာကြတာ immigration officer ပေါ့နော်ကြားတယ်okay ကျွန်တော်တို့သူ့ရဲ့ရုံးကိုဖုန်းလမ်းခေါ်လိုက်တယ်ခေါ်ပြီးတော့အင်္ဂလိပ်စကားပြောတတ်တဲ့လူနဲ့ကျွန်တော်တို့ချိန်ပေးတာဟုတ်တယ်ပြောတော့ဟိုကကျွန်တော်တို့ရှင်းပြတဲ့အချိန်မှာအဲ့ဒီမျိုးသမီးကပြောတဲ့လေတံကအရန်တင်းမာနေရယ်စိတ်ထုတ်တာပေါ့နော် strong ဖြစ်တဲ့စကလုံးတွေတုံးတာပေါ့နော်မင်းတို့တွေကတရားဝင်လာတာမဟုတ်ဘူးတော့ဒီဟိုဟာ illegal immigrants ဆိုပေါ့နော်ဒါထောင်နှံကြနိုင်တယ်ဘာအဲ့မှာကျွန်တော်ကအခါကျမှနည်းနည်းနားလည်လာတာအဲ့မှာနှစ်ယောက်တာပြောင်းမျက်နှာတယောက်ကြည့်ပြီးတော့ဟိုတယောက်ကလည်း badge ထုတ်ပြရဲသူတို့နေရောက်လာတယ်ဆိုတာလည်းတော့အရက်ဝင်နေကျွန်တော်ရဲမှန်းလည်းမသိလမ်းလျှောက်ခီးထွက်လာတာလူကောင်းလူဆိုးအများကြီးတွေ့နိုင်တယ်လေအဲ့တော့တခါလေကိုယ့်ကိုတက်လာပြီးဗာလဲဂျင်းထဲလာတာဗောမျိုးပေါ့နော်လန့်နေတယ်ကျွန်တော်တို့စာအုပ်အသိမ်းထားလိုက်တာကျွန်တော်တို့ကလည်းပြောတာပေါ့နော်မဟုတ်ဘူးဗီဇာလွှဲဆိုတာ okay ဘယ်လာရုစ်ကဒီရုရှားနဲ့စိတ်တစ်ပိုင်းပေါ့နော်ရုရှားဗီဇာရရင်ကျွန်တော်တို့ကရရတယ်လို့ကျွန်တော်ကထင်ထားတယ်မသိလို့မှာဆိုတော့သူတို့ကလည်းသဘောပေါက်ပါတယ်ကျွန်တော်တို့စာအုပ်တွေပေးတယ်ပြီးတော့ကျွန်တော်တို့ passport တွေယူအောင်တယောက်မျက်နှာတယောက်ကြည့်ပြီးတော့ဘာလို့မှလည်းမသိတော့ဘူးဆိုတော့အဲ့ဒီကတော့စာအုပ်ကလည်းမရှိ okay စင်းတော့ခံဘူးပေါ့နော်ကျွန်တော်လည်းကျွန်တော်လည်းရှည်လေးပါချိုးပြီးဦးကျော်ဖြစ်သွားကြပါဘောနော်နောက်စလုံးအဲ့ဒါနဲ့ကျွန်တော်တို့မျိုးရဲသွားအမှဖြစ်ချင်ဖြစ်တော့ကွာဆိုပြီးတော့ပေါ့နော်ကျွန်တော်တို့မျိုးတွေကိုကျွန်တော်လမ်းလျှောက်ရတယ်နိုင်ဝက်လောက်လမ်းလျှောက်ရတယ်အဲ့ဒီဒါပေမဲ့အရန်လှတယ်ရန်တိတို့ကျွန်တော်တို့ခုနဖြစ်ခဲ့တာကျွန်တော်တို့မေးလောက်ဖြစ်သွားတယ်အဲ့ဒီကတော်တော်ကြီးကိုလှတာအဲ့ mix ဆိုတဲ့မျိုးလေးက okay ကျွန်တော်တို့ဒီနေ့Belarus ရဲ့ Minsk ဆိုတဲ့မြို့လေးမှာပါကျွန်တော်တို့ကာကာခါနဲ့သွားနေတာပါကျွန်တော်တို့
ခါလာမှန်တယ် ကာခါ ကျွန်တော်တို့နောက်ဆုံးတော့ဒီ neighborhood လေးကကျွန်တော်တို့ဟိုရောက်လာတယ် hostel လေးရောက်လာတယ် military စာအုပ်ထုရရှိမှာပေါ့နော်ဒါကတော့ကျွန်တော်တို့ပန်းညံနဲ့ဖြစ်လာတာဘောလုံးကန်တဲ့နေရာလေးပါ okay ချောင်းဆန်းကြောင်းလေးနဲ့အရင်တော့လှတယ်မနေ့ကဆိုရင်ပိုလန်ကိုစူးစမ်းပြီးဝင်မယ် လာလို့ကြည့်နေပါ ဟောလေးကိုတစ်ချက်ဒီပိုဘွားစာအုပ်လေးကတမျိုးလေးပဲအဲ့ဒါကြောင့်ကြည့်နေပါဟုတ်ပါကလေးကစားတဲ့အိမ်လားမသိ ညနေရတော့လာဟုတ် ခွေးလေးတွေပါတော့ပါ သူရဲ့ဒီလေချောင်းပါဒီရာဒီဆိုတော့လာ ဘယ်လိုလဲဆောင်းနေဆိုခဲမယ်နော်ဒီနေရာလေးအခုတော့ကျွန်တော်တို့16ရှိနေပါတယ်ညဆိုရင်တော့နေလောကဝင်သွားရင်ဒီတော့ပိုအေးလောက်တယ်17လောက်တယ်ဆိုတော့ anyway Eva, you are rooting. Be attending with me. Telling me a lot. Let's cheer up, man. Russia, thank you. See you again soon. see you again St. soon Petersburg. okay ဒီအဲ့နေရာတော့အိတ်လိုက်ကြပါဘောနော်အိတ်လိုက်ပြီးတော့နောက်တစ်နေ့ကျတော့ကျွန်တော်တို့ တော့အဲ့အမျိုးမျိုးလုံးဝမကျင်တော့ပေးမသေးဘူးဆိုလည်းပေးမသေးဘူးပေါ့ခုကတော့ပေးသေးလိုက်ပြီးတော့သူကခေါ်တာအမှန်ကပေါ်ကောင်ကအဲ့ဒီဟိုတယ်က reception ကဘောတော့အဲ့တော့ကျွန်တော်တို့အဲ့နိုင်ငံထဲမှာပါဗျာဟိုပထမနေ့ကနေရာလဲတဲဘွားကြီးဘာမှမဖြစ် AC ပဲသွားလို့ okay ပေါ့အဲ့ဒီဒုတိယနေ့မှာတဲတဲ့ဟိုတယ်ကျမှဒါအဲ့လိုဖြစ်သွားအောင်ကျွန်တော်တို့အဲ့ဒါဒါတို့တာဝန်ရခေါ်လိုက်တာပါမိုးကတော့ဒီနေ့လဲထုံးစံတိုင်းရောမဲ့သဘောရှိပါတယ်ဆိုင်နေ့ weather ချင်းလေးနဲ့ပြောပါဦး Where's your car? Hey. Oh, Ryan. I know. ဂျန်လုံးပြည့် Yeah, no heat. နောက်နေ့မနေ့ကျတော့သူတို့ချိန်ထားတဲ့အချိန်ပေါ့နော်သူတို့ကမနေ့7 နာရီဆိုရင်ဖွင့်တယ်ဆိုတော့ကျွန်တော်တို့သူတို့ပြောတဲ့ yes scan ကလည်းတော်တော်နည်းနည်းလေးတော့ရှားရတယ်သူကရိုးရိုးအဆောက်အဦလေးလိုမျိုးပဲသူက yes scan လည်းအမှန်သူကမဟုတ်ဘူးပေါ့နော်သူတို့ကဒီဟို immigration office သဘောမျိုးလေးအဲ့လိုကျွန်တော်တို့ပတ်ပြီးရှာရင်လည်းနောက်ဆုံးကျွန်တော်တို့တွေ့သွားတယ်တွေ့တော့အမှဆိုင်ကလေးဒီမှာထားပြီးတော့ကျွန်တော်တို့တွေတွားတွေ့တော့မနေ့ကတွေ့ရဲ့ officer ကျွန်တော်ပြန်တွေ့တယ် officer တွေ့တော့အမှသူရုံးတော့မှကြနာနာနဲ့ဟုတ်တယ်အမှန်သူကလည်းဟိုယာလူကြီးဇလုံးတော်ကြီးရဲ့သူကကျွန်တော်လည်းရှင်းပြလိုက်တယ်ကျွန်တော်တွေကခီးသွားတဲ့လူတွေအခြားနိုင်ငံတွေကလည်းတော့ရှောက်လာတယ်တပ်ပုံတွေလည်းပြရတယ်ကျွန်တော်တို့ရဲ့ Facebook တွေလည်းပြအကုန်လုံးပြတော့သူတို့ကယုံကြည်သွားတယ်အော်ဒီကောင်တွေကရိုးတသားတို့နိုင်ငံနဲ့ခိုးဝင်လာတာမဟုတ်ဘူးခီးသွားရင်းနဲ့ဝင်လာတယ်ဆိုတော့လက်ခံပြီးတော့ဒီရှင်းပြပြီးရတယ်စာဝတ်လေးတွေပေးတယ်ပြီးရတယ်မှာဘန်မှာသွားပြီးတော့ဟုတ်တယ်သွားပြီးတော့ဟိုတော့ system လေးကကျွန်တော်ကြိုက်တယ်ဟဲ့ fine တို့ danger တို့ငွေတွင်းရမယ့်ဟာတို့ဒီ euro မှာ yes can တို့ဘာလို့လုံးဝမရှိဘူးအဲ့ဒီမှာလုံးဝပတ်စံမတွင်းအောင်တော့ဘန်နဲ့တဆင့်သူတတ်မှတ်ထားတဲ့ account တွေကိုပဲလွှဲရတာအဲ့တော့ဘာဖြစ်လဲဆိုတော့ဒီရုံးတွေမှာဟုတ်လားငွေကြေးကိစ္စတွေလုံးဝမရှိတော့ဘူးအာဂတိလိုက်စားမှုတွေလုံးဝမရှိတော့ဘူးအဲ့တော့သူတို့ငွေ100တွင်းရင်100ဟို50တွင်းရင်50အဲ့ဒီသူတို့တတ်မှတ်ထားရုံးကိုပဲတော့တွင်းရအဲ့တော့တင်ပြီးအချက်လန်လေးပဲယူလာပြီးတော့မှကျွန်တော်တော့ပြန်ပြသူတို့ကလည်းမေးပါတယ်ကျွန်တော်တို့ဘယ်နည်းနေမှာလဲကျွန်တော်တို့ကတော့နည်းနည်းလေးလန့်သွားတာပေါ့လန့်သွားတယ်ဟိုဒီနေ့ပြန်မှာငါတို့ဒီကထွက်တော့မှာပိုလန်ဘက်သွားမှာဆိုပြီးပြောရတယ်โอเคဆိုပြီးသူကတရက်ဗီဇာတော့ပေးတယ်အကယ်ကျွန်တော်တို့ကနောက်ထပ်3ရက်နေမယ်ဆိုသူတို့ကဆက်ပေးမဲ့သဘောရှိတယ်အားနဲ့ကျွန်တော်တို့တွေလည်းမိုးကဝတ်ဖို့ရပါပြင်နေတော့မှရှိရသူတို့အဲ့ဒီခုန officer ခေါင်းဆောင်ရယ်သူရုံးကဝန်ထမ်းတွေပေါ့နော်4-5 ယောက်လောက်ကပြေးထွက်လာပြီးတော့သူတို့ကဘာလဲဆိုတော့ကျွန်တော်ထပ်တော့ကြောင်သွားပါတော့ဟာဘာဖြစ်သွားပြန်ပြီလဲပေါ့နော်ဘာဖြစ်ပြန်လဲကျွန်တော်နဲ့အမတ်တရဓာတ်ပုံရိုက်မယ်ဆိုပြီးတော့အမှန်ပြေးထွက်လာတာအဲ့ဒါနဲ့ကျွန်တော်အုပ်စုလိုက်ဓာတ်ပုံရိုက်လိုက်ကြတယ်အဲ့ဒါအမတ်တရပါပဲဒီလမ်းကြောင်းမှာlaw နဲ့ brush ဖြစ်သွားတဲ့ဟာလေးပေါ့နော်ဒီလိုဒါပေမဲ့အဲ့နေ့ကလည်းကျွန်တော်တို့ကဒီရုပ်ကိစ္စလုပ်လိုက်ရတော့ကျွန်တော်တို့စထွက်တဲ့ချိန်ကနေနောက်ကျသွားတယ်နောက်ကျသွားပြီကျွန်တော်ပိုလန်ဆောဘက်ကိုကျွန်တော်တို့ကဆက်ပြီးခီးချီတက်ရတယ်ဒီတော့ကျွန်တော်ဖြစ်သွားတဲ့ဟာလေးကစင်ကြီးစွာပြီးဆုံးတော့ပါတယ်ကျေးဇူးတင်ပါတယ်အားလုံးနောက်တစ်နေ့မှာတော့ပိုလန်ကိုတွားရောက်မှာဖြစ်ပါတယ်ဘီလာရုစ်ကနေပိုလန်ကိုမိုင်ပေါင်း389မိုင်ကွာဝေးရမို့6နာရီလောက်မောင်းနေရမှာဖြစ်ပါတယ်လမ်းမှာတော့ကျွန်တော်တို့ဒီ monument အကြီးတွေ့လို့တပွင့်ဆင်းရတော့မှကိုဆိုင်ဆိုင်ခဲ့တော့အရင်လမ်းကြီးတော့လည်းကြောက်ပါသေးတယ်မောက်တော့တာကျွန်တော်လည်းအဲ့ဒါပြန်ထောင်ပြီးကျွန်တော်တို့ရဆက်သွားကြ
ပိုလန်နယ်စပ်ဂိတ်ကတရားကိုပြီးပိုလန်ကိုဝင်နိုင်မှုအတွက်မနားရဲမောင်းနေခဲ့ကြပါတယ်။ကျွန်တော်တို့အခု border ဖြတ်ဖို့ပေါ့နော်ကျွန်တော်တို့ဒီနေ့ Belarus က immigration officer တွေပြောတာတော့ည7:00 နာရီဖွင့်တယ်လို့ပြောတယ်ဒါပေမဲ့တေးကြအောင်လို့ပေါ့နော်ကိုဆိုင်ချက် internet ခောက်ကြည့်နေရပါ ခုဆိုကျွန်တော်ပိုလန်ဘက်ကို cross လုပ်ဖို့အတွက် Belarus ရဲ့ immigration checkpoint ပါပါဒါပေမဲ့ကျွန်တော် checkpoint မှားရတယ် checkpoint ကဒါ truck တွေဒါလည်း checkpoint ပါအားကြီးဆိုတော့အခုကျွန်တော်တို့ပြောရဲ့ checkpoint နံပါတ်1ကိုပြန်သွားမှာဖြစ်ပါတယ်ကျွန်တော် map က internet ကမရှိတော့ဖွင့်လို့မရတော့အဲ့နံပါတ်1ကိုလို့တော့လည်းမသိအောင်နောက်က gentleman ကသူ့နောက်လိုက်ခဲ့ပါဆိုပြီးပြောလို့သူစောင့်နေပါတယ် Okay, sure. Okay. So all the way. Okay. Thank you so much. Thank you. Thank you so much. Very kind of you. Thank you. Спасибо. ညနေပိုင်းလောက်မှာကျွန်တော်တို့ Belarus ပိုလန်နယ်စပ်ကိုကျွန်တော်ရောက်သွားတယ် Okay ခုဆိုရင် Belarus က custom ဖြစ်ပါတယ်ကျွန်တော်ပိုလန်ဘက်ကိုကူးမှာပေါ့နော်ကျွန်တော်ဒီစံချိန်နဲ့ဒီ borders မှာရောက်တယ် ပိုလန်လာမှာအဓိကကကျွန်တော်တို့ဝယ်ဖို့အရင်ကြိုးစားပြီးမဲ့မအောင်မြင်တဲ့ပုံလေးရှိရပါတော့ကျွန်တော်တိုင်းနဲ့သွားပြီးတော့သွားလဲမယ်ဒီကောင်နဲ့ကျွန်တော်တို့အိတ်ဆိုတော့ vibration နဲ့လမ်းကျန်းလာတဲ့အိတ်တရားစပြဲလာနောက်ပြီးတော့တောက်ခတ်လို့ရတယ်မရဘူးတောက်ခတ်လို့မရတော့ကျွန်တော်တို့နေ့စဉ်ပတင်အချနဲ့တင်အချိန်တော်ကုန်တယ်ပေါ့နော်ဒါနဲ့တော်တော်ချင်းကုန်တယ်15နဲ့နိုင်ဝက်တနာကြီး ကျွန်တော်45မိနစ်လောက်ကုန်တယ်ပုံလေးရဝိုင်းဆိုရင်တော့ပစ္စည်းလေးကလမ်းပေါ်မှာလဲထားခဲ့လို့စင်ပြေသွားပြီတခိုးရင်လည်းမကြောက်တော့ဘူးအပေါ်အိတ်ကြောပဲချရင်ချတော့တမိုးမရှိရတဲ့ပုံမှာထည့်ထားပြီးတော့အဝတ်တစ်ထည်ကိုစုနဲ့အပေါ်တက်သွားပြီးတော့နော် so anyway ရောက်လာပြီနော်ဒါပေမဲ့ကျွန်တော်ဒီနေ့ကြာတာပြီနေ့တောက်ကြစနေတင်းကိုတနင်္လာနေ့မှာဒီကျွန်တော်တို့ပုံးဝယ်မဲ့ဆိုင်မှာဖွင့်ပါပုံမှာဆိုတော့ကျွန်တော်တို့ဂျားထဲမှာဝါစောမျိုးကိုနည်းနည်းလေ့လာရမယ်ဝါစောမျိုးရဲ့history လေးပါလေးနောက်ဒီသူ့ရဲ့ပတ်ဝန်းကျင်လေးကျွန်တော်တို့လိုက်လေ့လာမယ်အဲ့တော့ပါပဲခုလောဆယ်ကတော့တရားလေးခုပွားရင်ပိုလန်ရောက်ပါပြီညလဲ7 နာရီခွဲနေပါပြီ Belarus ကနေထွက်လာပြီးပိုလန်ကိုစဝင်တာနဲ့တခါတည်းပိုလန်တော့ဒါEurope ရဲ့ gateway ဖြစ်သွားပြီ။ဘာဖြစ်လို့ကျွန်တော်တို့ဒီဥရောပ visa ပေါ့နော်။ Schengen visa ကပိုလန်စတော့အဲ့တော့ကျွန်တော်က Europe ရဲ့လိုအပ်ချက် requirement တွေအများကြီးရှိတယ်။ဥပမာဆိုင်ကယ်လေးကအစသူကမီခိုဘလောက်ထွက်တာလေးကအစဒါမျိုးတတ်မှတ်ထားတယ်တက်ရှိရဲ။ပွင့်လင်းပြောကျွန်တော်မသိဘူး။အဲ့ဒီရောက်မှသူများနဲ့စကားပြောနေတိမိတာ။တော်တဲ့ကျွန်တော်ဆိုင်ကယ်လေးကဒါသူတို့ရဲ့ criteria ထဲမှာပါလို့။ဘာလို့သူကဆိုင်ကယ်ခုနှစ်ကိုကြည့်လိုက်တာနဲ့ခုနှစ်အရာထုတ်ထားတဲ့ဆိုင်ကယ်အရာသူတို့ law နဲ့အဆင်ပြေဆိုတာတည်ပြီးတာအဲ့တော့အဲ့အလေးကျွန်တော်ဖြစ်ရတာပေါ့နော်အဲ့ဒါကျွန်တော်တို့ပစ္စည်းတွေပြန်ပြီးတော့သိမ်းပြီးတော့ကျွန်တော်တို့ကပြီးွားပြီဆိုပြီးတော့ဆက်ထွက်ဖို့လုပ်နေတော့ပါအဲ့ဒီမှာသူတို့ဒီ officer တယောက်ရှိရပေါ့နော်အဲ့ဒီလူငယ်ကကျွန်တော်စီရောက်လာပြီးတော့ slip ကိုတောင်းတယ်ဒီကျွန်တော်တို့မှာရှိတဲ့ service center တွေတော့ပြတာပေါ့ပြပြီမဲ့သူပြောတဲ့ slip လေးကအဲ့ဒီမှာမပါနိုင်ဘူးဖြစ်နေအဲ့တော့သူကဘယ်ကားမဆိုဘယ်ဆိုင်ကမဆိုဝင်လာပြီဆိုရင်သူ့ရဲ့ဒီခုနှစ်ပေါ်မူတည်ပြီးတော့နည်းနည်းပေးရနည်းနည်းများပေးရကွာသွားတာပေါ့နော်အဲ့တော့အဲ့ပတ်စံအမောင်းတော့မများဘူးဒါပေမဲ့အဲ့စာပဲမပါဘူးဆိုရင် EU Union နဲ့ဝင်သွားတဲ့ခါကျရင်သူတို့က fine ကိုအကြီးတက်လို့ရတယ်သူတို့ကကျွန်တော်တို့ကမသိနေဘူးပေါ့နော်ဒါပေမဲ့အဲ့ officer ကျွန်တော်တို့ကို
အဲ့ဆိုတော့မဖြစ်ဘူးလေလာခဲ့ဆိုပြီးသူကကျွန်တော်တို့ခေါ်ရတယ်ခေါ်ပြီးတော့သူတို့ရုံးခန်းထဲမှာသူကိုယ်တိုင်ကပြောပေးပြီးတော့လုပ်ပေးလိုက်ပါဒီ site ကဒီမှာလေဒီမှာပါနေပြီလေဒီလောက်ဆိုရရပေါ့မှန်တော့ format မတူဘူးပေါ့နော်ရေးထားတာကျွန်တော်အခြားနိုင်ငံယူတာရဲ့ site ဒါပေမဲ့အားလုံးဆင်ပြေသွားတာပေါ့နော်အဲ့တော့ဒီအဲ့ officer ကိုလည်းကျွန်တော်တို့ကျေးဇူးတင်ကြောင်းပြောတယ်လုံးဝသူကတစ်ချက်တော့မပြောဘူးကျွန်တော်တို့ပြောပြီးတော့မလုပ်ရရှင်းလုပ်ပြီးဆိုတော့လို့ရှိသူကဒါဆိုကျွန်တော်တို့သွားကနေမှာခေါင်းလေးချက်ညိတ်ပြီးအတိမပြုတ်တဲ့ပုံစံမျိုးလေးနဲ့အဲ့လိုမျိုးလေးသွားလိုက်တာပေါ့ဆိုအဲ့ဒီကတော့နောက်ကျနေပြီည7 နိုင်တနားလောက်ရှိနေပြီဟုတ်တယ်စီရလဲကုန်တော့မယ်စီလဲကုန်တော့မယ်မီရှိမှလည်းမောင်းမှလည်းမသိကျွန်တော်တို့အခုပိုလန်ရောက်လာပါပြီညက2 နာရီခွဲပါဘီလာရုစ်အချိန်ထင်ပါတယ်ပိုလန်အချိန်ကတော့1 နာရီလောက်ကြာဆိုတော့1 နာရီခွဲလောက်ရှိမှာပေါ့နော်ကိုဆိုင်ရောက်မှစောင့်နေတယ်ကျွန်တော်တို့ဟိုတယ်ရှားပါမယ်တက်ခိုကန်လေးရှားပါမယ် Okay thank you bye bye ဒီကတော့ဟိုတယ်ဖြစ်ပါတယ်30 ကီလိုမီတာလောက်ပဲခုနကသူပြောတဲ့ဟာပဲစင်းကတော့မရဘူး wifi လည်းမရှိဘူးသူတို့နော်ဘယ်မှာပဲတဲ့ကျွန်တော်တို့က mileage မှပြောသွားလိုက်မယ်သိတာလေတဲ့ Okayကျွန်တော်နေဆက်လေးမှာပဲဖွင့်တဲ့တဲဥခန်းလေးမှာတဲလိုက်တယ်အဲ့ညတော့ဈေးကြီးရယ်ကျွန်တော်လည်းမှတ်မိမှန်တယ်အဲ့ညတော့ဈေးကြီးရဒါပေမဲ့ no choice ဖြစ်သွားတယ်အရင်လည်းအေးနေပြီဟုတ်တယ်အစင်ပြေတဲ့နေရာမှာပဲကျွန်တော်တို့အိတ်လိုက်ကြတာပေါ့အဲ့နေရာတော့ Okay ကျွန်တော်တို့မနေ့ညကည2 နာရီခွဲ3 နာရီလောက်ဖြစ်သွားတယ်ခင်ဗျအဲ့ဒါနဲ့ဆက်မောင်းလို့လည်းအဆင်မပြေရနဲ့ကျွန်တော်တို့နေဆက်ကနေပေါ့နော်ဝင်ပြီးချင်းမြို့ကဟိုတယ်လေးမှာနေလိုက်ပါတယ်ကျွန်တော်ဒီနေ့မနက်ပိုလန်နိုင်ငံရဲ့ဝါဆော့မြို့တော်ကိုဆက်လက်ကြည့်တပါမယ်ကျွန်တော်တို့ပိုလန်မှာ2 ညအိမ်မယ်နောက်ကျွန်တော်တို့ပိုးယူရမယ့်နေရာပေါ့နော်အဲ့မြို့မှာတင်တာပြန်အိပ်ပါမယ်ပြီးတော့ကျွန်တော်ကြီးဆက်ပါမယ်โอเคနေရာတော့ပူတယ်ဒီနေ့ကျွန်တော်တို့ maybe 25လောက်ရှိပါတယ်ဒါစီလို့တွေကတော့ဟိုတယ်မရွာတော့တူးချင်ပါတယ်မိုးရခြင်းတွေပြီးဆုံးသွားပြီလို့ယူဆပါတယ်အဲ့ဒီကတော့ကျွန်တော်တို့ဖတ်မှတ်ရရပါတော့ကျွန်တော်တို့19 ဇူလိုင်ပေါ့နော်ကျွန်တော်တို့အာဇာနည်နေ့ပါအာဇာနည်နေ့ဆိုတော့ကျွန်တော်တို့ဆက်ပြီးတော့ဒီတက်ခုကန်လေးရထွက်လာတဲ့အချိန်တွေကကျွန်တော်တို့အမှစူပါမားကတ်လေးထူပါနော်ကျွန်တော်တို့ဖုန်းကတ်တွေပါဝင်ပြီးတော့ထည့်ပြီးတော့ဆက်ပြီးအင်တာနက်ပါသုံးလို့ရပါတော့အဲ့ခါကျတော့ကျွန်တော်တို့ Facebook မှာလည်းတကယ်ချင်းတွေရောပေါ့နော်အများကြီးကကျွန်တော်တို့ဒီ19 ဇူလိုင်အကြောင်းသူတို့ share ထားတယ်အများကြီးပြီးတော့ကျွန်တော်တို့လည်းအဲ့ဒီ feeling ကကျွန်တော်တို့မှာမနေ့တည်းကပေါ့နော်ဟိုအဲ့ဒီလိုမျိုးဖြစ်နေတာတမျိုးကြီးဖြစ်နေတာအဲ့ဒီလိုလေးခုကောင်းတော့မှမြင်နေအဲ့မောင်းနဲ့ဇူလိုင်19ဆိုဟိုရှုခင်းလေးရလဲလာတယ်ပြီးရင်ကျွန်တော်တို့စဉ်းစားတဲ့ချိန်လေးမှာစကားပြောဖြစ်တာโอเคငါတို့လည်းအမှတ်တရတစ်ခုလုံးမှထင်တယ်လို့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆိုပြီးတော့ Okay ကျွန်တော်တို့နေ့ပိုလန်မှာပါတရက်စတိုင်း19ရက်နေ့အာဇာနည်နေ့လည်းကြာတော့ကျွန်တော်တို့setting လို့အထိမ့်မှတ်ပေါ့နော်ကျွန်တော်တို့ဝန်ထမ်းကြောင်းအထိမ့်မှတ်လေးကျွန်တော်တို့လုပ်ချင်လို့ပါကျွန်တော်တို့မှာပါဝါတဲ့ tripod လေးနဲ့အလံကိုတဝက်ထောင်ပြီးတော့ကျွန်တော်တို့အထိမ့်မှတ်လေးခုပေါ့နော်တက်ဖို့နေရမလို့ပါ Okayအဲ့ဒါပတ်သက်ပြီးတို့များလဲကျွန်တော်တို့ကျေးဇူးတင်ကြောင်းလမ်းပြောရဲကျွန်တော်လည်းကျေးဇူးတင်ပါတယ်အဲ့ပုံလေးကိုတကယ်အမှတ်တရလေးဖြစ်သွားအဲ့ပုံလေးက19 ဇူလိုင်အမှတ်တရလေးကျွန်တော်တက်ဖို့နေရိုက်ပြီးကျွန်တော်ဆက်လာပါတော့ဆက်လာတော့ကျွန်တော်လမ်းမှာကျွန်တော်တို့သွားရင်းနဲ့သတိထားမိရလေးတစ်ခုရှိတယ်ကက်တိုက်ရှိရဲ့လက်တိုင်လေးတွေ့တယ်ဒီငှက်တွေလာနေလို့ရအောင်တော့တိုင်ထောင်နဲ့နော်ငှက်တိုက်ပုံစံလေးလုပ်ထားတာဟိုကျင်းတဲ့ကောက်ရိုးထည့်တာပါညာတော့ငှက်လေးပါလာထည့်သွားတယ်နော်အဲ့ဒါတော့ပိုလန်မှာစခဲ့သူတို့ movement လေးထူပေါ့နော်သူတို့ကတော့ဒီတဘာဝမှာကျွန်တော်တို့လူတွေအပြင်တခြားရှိရတက်ရှိရပေါ့နော်ကျွန်တော်တို့share လုပ်တဲ့ဟာလေးကိုသူတို့က message ပေးခြင်းလို့သူတို့ကအဲ့ဖက်တိုက်ကလေးကိုပေါ့နော်ကျွန်တော်တို့ဒီ man made ဒီ structure တွေအပေါ်မှာထားတဲ့ဟာပေါ့နော်အဲ့ဟာလေးကိုဆိုအဲ့ဒါလေးကလည်းအရင်စိတ်ဝင်စားဖို့ကောင်းတယ်ပေါ့ကျွန်တော်တို့အဲ့ဒါလေးတွေကျွန်တော်တို့မှတ်မှတ်ရရလေးကျွန်တော်တို့လေ့လာခဲ့ရတယ်အဲ့ဒါပြီးတော့ကျွန်တော်တို့ဆက်ပြီးတော့ဝါဆောမြို့ဘက်ကိုပေါ့နော်ကျွန်တော်တို့ဆက်ပြီးတော့ခြေတက်လာကြတယ်ပိုလန်ကတော့ဥရောပအလယ်ပိုင်းမှာတည်ရှိတဲ့နိုင်ငံပါအကျယ်ဝန်းအဖြစ်3,933 စတူဒီယိုမှာကျယ်ဝန်းပြီးလူဦးရေ38.5 သန်းခန့်နေထိုင်ကြပါတယ်။ပိုလန်ကဥရောပရဲ့လူဦးရေအထူးထပ်ဆုံးနိုင်ငံများထဲမှာတစ်စမမြောက်နိုင်ငံလည်းဖြစ်ပါတယ်။ပိုလန်ရဲ့မြို့တော်ဝါဆောကိုတော့ရောက်ပါပြီ။ဝါဆောမှာဘယ်လိုစိတ်ဝင်စားစရာနေရာတွေရှိမလဲဆိုတာအတူလိုက်ပါကြည့်ရှုလိုက်ရအောင်နော်။ဝါဆောကိုရောက်တော့ဝါဆောကမြို့ကြီးဝါဆောစာချုပ်ဆိုတာလည်းနာမည်ကြီးရလေမြို့ကြီးဖြစ်တော့ကျွန်တော်တို့
တခုသတိထားမိအောင်ဝင်လာကြတဲ့တော်တော်လေးစီကံရှိနဲ့မောင်းရတာဖြစ်သွားပြီဒီမှာကျွန်တော်ကစပြီးတော့ယူရိုပရဲ့ပထမဆုံးနိုင်ငံလည်းဖြစ်တယ်မြို့ကြီးတစ်ခုလည်းဖြစ်တော့ကျွန်တော်တို့လုံးဆိုင်ငယ်စီးတဲ့ပုံစံလေးတယောက်နဲ့တယောက် communication လုပ်ပြီးတော့ကြိုကွေးရတာလေဒါလေးကအရင်အရေးပါလာပြီဒီညမှာဝါဆော့ရောက်တော့အတယောက်ခန်းလည်းပြည့်နေအဓိကကျွန်တော်တို့အဲ့မှာဘာ concept လဲကျွန်တော် pink ဒီလိုနာမည်ကြီး concept တစ်ခုလုပ်တယ်ဆိုရင်တို့စီမှာအခြားနိုင်ငံလေးပါလာပြီးတော့ကြည့်ကြရများအဲ့တော့ဒီဝါဆိုးမျိုးမှာလုပ်တော့ဘယ်နေရာတော်တော်တဲဥခံကျွန်တော်လူတွေပြည့်နေရအဲ့တော့ကျွန်တော်တို့တစ်ခုရတယ်တစ်ခုကလည်းတရက်ပဲရတယ်ကျွန်တော်တို့ပထမဆုံးရက်မှာဝါဆိုးမျိုးရဲ့နာမည်ကြီးနေရာလေးဆိုရှာလိုက်တာနဲ့ private castle လေးကိုတွားကြမယ်ဆိုပြီးတော့ကျွန်တော်တို့တွေတွားလေကြတာပေါ့အဲ့လိုဝါဆောမှာနာမည်ကျော်ကြားတဲ့နေရာတွေကတစ်ခုဖြစ်တဲ့ Riot Castle ကိုတွားရောက်ခဲ့ကြပါတယ်။ Riot Castle ကရာစုနှစ်တလျှောက်ပိုလန်ဧကရာဇ်တွေတရားဝင်နေထိုင်ခဲ့တဲ့ရှယ်တိုက်ဖြစ်ပါတယ်။သူကဝါဆောမြို့ဟာရဲ့ Castle Square မှာတည်ရှိတာဖြစ်ပါတယ်။ Riot Castle ရဲ့ခမ်းနားမှုတွေကိုအတူလိုက်ပါကြည့်ရှုရအောင်နော်။နောက်ထပ်ရောက်ရှိခဲ့တဲ့နေရာကတော့ The Church of the Visitors ပါဒီဘုရားကျောင်းကတော့ Roman Catholic ဘုရားကျောင်းဖြစ်ပါတယ်1664ခုနှစ်မှာစတင်ဆောက်လုပ်ခဲ့တာဖြစ်ပြီးဆောက်လုပ်မှုမပြီးစီးသေးခင်1695ခုနှစ်မှာမီးလောင်ခဲ့ပါတယ်မီးလောင်ပြီးနောက်ပြန်လည်တည်ဆောက်ခဲ့ပြီးတော့1962ခုနှစ်မှာပြီးစီးခဲ့ပါတယ်Warsaw Rising Museum ကိုကျွန်တော်တို့တွားပြီးတော့လေ့လာဖြစ်တယ်အဲ့မှာတော့တော်တော်လေးကိုအဲ့ museum ကြီးကဒီဒီဇိုင်းပိုင်းရအောင်ပေါ့နော်ဒီ set up လုပ်ထားတယ်တကယ်မသိရင်တကယ်ကိုကအဲ့ဒီခက်ကိုပြန်အောင်သွားသူခံစားရတယ်ကျွန်တော်တို့အခုရောက်နေတဲ့နေရာကတော့ကျွန်တော်တို့ဒီ Poland Uprising Museum လို့ခေါ်ပါတယ်ကျွန်တော်တို့6နာရီပိတ်တာပါကျွန်တော်တို့9နာရီလောက်ရောက်ပါတယ်အဲ့တော့မပိတ်ခင်လေးအချိန်မီလေးရောက်ရတဲ့သဘောဖြစ်ပါလို့ဝါဆောရီစင်မြူဇီယံကိုလည်းရောက်ရှိခဲ့ပါတယ်ဒီပြရက်ကတော့1944ခုနှစ်မှာဖြစ်ပေါ်ခဲ့တဲ့ဝါဆောဆူပူအုံကြွမှုကိုရည်စူးပြီးအမတ်တရတိစောက်ခဲ့တဲ့ပြရက်ဖြစ်ပါတယ်1983ခုနှစ်ကတည်းကဆောက်လုပ်ခဲ့ပေမဲ့နှစ်တော်ကြာအောင်ဆောက်လုပ်ရေးဆက်လက်မပြုလုပ်ဘဲရပ်ဆိုင်းထားခဲ့ရပြီး2004ခုနှစ်မှာမှစူပူအုံကြွမှု160ပြည့်အထိမ်းအမှတ်အနေနဲ့ဖွင့်လှစ်ခဲ့ပါတယ်ဒီပြတွေမှာဘလို့ထူးခြားမှုတွေပြသထားမလဲဆိုတာစိတ်ဝင်စားစရာပါဒီကရုတ်ချင်းတွေတို့ဒီရှည်ရင်းပြက်ကြီးထားတဲ့ဟာတွေပုံနဲ့ရထားတဲ့ဟာတွေနောက်စသဖြင့်ပေါ့နော်သူတို့ဟိုစိတ်မကောင်းစရာဖြစ်တဲ့ဟိုဟာတွေအများကြီးပေါ့နော်အဲ့ museum လေးပဲကျွန်တော်တို့လေ့လာခဲ့တယ်